အားလုံးပဲမင်္ဂလာပါဘေးစွားအနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာပြီးခဲ့တဲ့ရက်တစ်နှစ်ရက်လောက်ကပေါ့နော်နေမကောင်းဖြစ်တာနဲ့ကျွန်တော်ဗီဒီယိုမတင်ဖြူပေါ့နော်ဗီဒီယိုတစ်ပုတ်တင်ချင်တာရှိတယ်ဒီအွန်လိုင်းမှာတွေ့နေတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီနေ့မှပြန်ပြီးတော့တင်ပေးမှဖြစ်ပါတယ်ဒါလေးကတော့ဒီကျွန်တော်အွန်လိုင်းမှာပေါ့နော်ဟိုတလောကအင်တာဗျူးထားတယ်ပေါ့နော်ဒီဖြက်ဆဆိုတဲ့ရုပ်ရှင်ဗီဒီယိုကိုပေါ့ဒါရိုက်တာလုတ်ပေးထားတယ်ပေါ့နော်ဒါရိုက်တာအွန်ဝင်းဆိုတာပေါ့နော်သူ့ရဲ့အင်တာဗျူးလေးပေါ့နော်သူ့အင်တာဗျူးမှာဖြေထားတဲ့ဟာလေးပေါ့နော်သူကပြောထားလဲဆိုတော့ဒီ anonymous ရဲ့ထားလိုက်ပါဆိုတဲ့ချင်းကိုသူက anonymous ကနေဘယ်လောက်နဲ့ဝယ်လဲဆိုတော့3သိန်းနဲ့ဝယ်ထားတယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီလိုဒီအခုအချိန်မှာကြည့်တယ်ဆိုရင်တော့ဒီတချင်းကဘယ်လိုလဲအရန်ပေါက်နေတဲ့ချင်းပေါ့နော်အာ YouTube မှာဆိုလေမီလန်နဲ့ချီပြီးမှမီလန်တော့မှတော်တော်များတဲ့မီလန်ပေါ့နော်အခုဆိုရင်တော့မှ UG Entertainment မှာဆိုရင် 22 million viewer ရှိတယ်ပေါ့နော် channel နေရာမှာလည်းအရန်ပေါက်နေတဲ့ဒီထားလိုက်ပါဆိုတဲ့ချင်းကိုပေါ့နော်သူက3သိန်းနဲ့ပေါ့နော်ဝယ်ပြီးတော့ဒီရုပ်ရှင်ထဲမှာထည့်ထားတယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့တော့ရုပ်ရှင်ထဲမှာထည့်ပေးတဲ့ဟာတော့အရန်ဝမ်းတာတယ်ပေါ့နော်ဒါပေမဲ့ဒီ3သိန်းဆိုတဲ့ဟာတော့တကယ်တော့ဒီတချင်းရဲ့ဘယ်လိုအောင်မြင်တဲ့ဟာပေါ့နော်အောင်မြင်တဲ့နှုတ်နဲ့တိုင်းမယ်ဆိုရင်တော့အရန်နေတယ်ပေါ့နော်ဒါပေမဲ့လည်းဒီတချင်းကိုသူဝယ်တဲ့ချိန်မှာတော့ဒီစပြီးတော့ပေါက်ခါစားဖြစ်မယ်ထင်ပါတယ်ပေါ့နော်အာဒီဈေးကလည်း anonymous ကိုယ်တိုင်ဖြတ်ထားတယ်ပေါ့နော်အာသူကဈေးဖြတ်ပြီးတော့ယူတာမဟုတ်ဘူးပေါ့နော် anonymous က3သိန်းပဲပေးပါဆိုလို့3သိန်းပဲပေးထားတယ်ဆိုပြီးမှသူကပြောတာပေါ့နော်အဲ့တော့ဘာပြောပြောပေါ့နော်ကျွန်တော်ကကြားတဲ့အခါမှာတော့3သိန်းဆိုတာတော့ရန်နေလုံးနေလို့ခံစားတာပေါ့နော်အဲ့လိုပြောလို့တယောက်နဲ့တယောက်ကိုအပြစ်တင်တာမျိုးမဟုတ်ဘဲနဲ့လေအာ anonymous ကိုရစီချင်တာပေါ့နော်ဘာလို့ဆိုတော့ခုချိန်မှာဆိုရင်တော့ဒီလိုပေါက်တဲ့တချင်းဆိုရင်တော့သိန်း30ဆိုရင်လည်းအာတန်နေပေါ့နော်ခစ်ကာလကောင်းတဲ့အချိန်ဆိုသိန်းရန်နဲ့ချီပေးမယ်ဆိုရင်လည်းဘယ်သူမှစွာတော့ပေးနိုင်ကြမှာပဲเนาะဘာလို့ဆိုတော့တနိုင်ငံလုံးမှာပေါက်နေတဲ့ချင်းကိုเนาะအဲ့တော့ဟာဒီအင်တာဗျူးကြည့်တဲ့အခါမှာဒီအားမလို့အားမရဖြစ်မိတယ်ပေါ့เนาะဘာလို့ဆိုတော့3သိန်းလောက်နဲ့ပဲရောင်းလိုက်ရတယ်ဆိုတော့လေเนาะအဓိကတော့ဒီ anonymous ကိုဒီထက်ပို့ပြီးရစီချင်တာပေါ့เนาะအဲ့တော့ဒီအင်တာဗျူးထဲမှာပေါ့เนาะ director Owen ကဘာလို့ပြောထားလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ရအောင်အာဒီရဲ့တချင်းကိုသူဘယ်လိုဝယ်ထားလဲဆိုတဲ့အကြောင်းလေးပေါ့เนาะ okay သွားကြည့်လာအောင်เนาะအဲကျွန်တော်ကပထမတော့ဒီဇာကားကျွန်တော်ရိုက်ထားတဲ့ဇာကားဖြစ်တဲ့အတွက်ကျွန်တော်ကတချင်းနားတောင်လိုက်တာနဲ့ဒီဇာလန်ကကျွန်တော်ဇာလန်မှာကြိုက်တယ်ဆိုတော့ကျွန်တော်သိသွားတဲ့အတွက်ကျွန်တော်ကသူနောက်ပေါက်လာမလားမပေါက်လာမှာကျွန်တော်လုံးဝစိတ်မဝင်စားဘူးလေအဲဒီဇာလန်တချင်းလေးကိုကြိုက်တယ်ဆိုလို့ပြီးတော့အဲ့မှာဘယ်သူမှမသိခင်3နှင်းဆိုတာသူခုချိန်ဆိုသူကလောက်တယ်လို့ဖြစ်နေမှာပေါ့နော်အခုချိန်ဆိုပဲရောင်းပါလေအရန်မအောင်မြင်ခင်မှာဝယ်ထားတယ်ထင်ပါတယ်နော်အဲစရင်းစကားသင်ပြတာမရောင်းပါသူပန်းသူပဲဈေးပြတာပါကျွန်တော်လည်းဘာမှမဖြစ်ပါဘူးအဲသူပန်းသူအဲ့ထဲမှာရေးပြီးတော့အမေသူလည်းကျွန်တော်ယုံကြည်ခြင်းပေးသွားတယ်ကျွန်တော်လည်းမိမြကားလေးထဲမှာထည့်ပေးလိုက်တာပေါ့နော်သူလည်းယုံကြည်ပြီးသူနဲ့တည်းဂျားထဲမှာတော့ဒီဇလန်လေးပါတယ်ဘာညာပြောသူကပျော်နေဟာဥကျေသူပဲတော့ဘာညာဆိုပြီးတော့ဂျားထဲမှာတော့အဆက်တွေရလိုက်ပြီပါဒီတစ်ချင်းကပြိတက်ဆွဲမယ်လို့ထင်တဲ့တစ်ချင်းကိုကျွန်တော်တို့ကအဲ့ဒါမှကြည့်လိုက်တာနဲ့ကျွန်တော်တို့ကပြီးတဲ့အတွက်သူ့ကိုကျွန်တော်တို့ကကမ်းလှမ်းတာပေါ့နော်ဒီအဲ့โอเคဒီချင်းကိုတို့ဒီတိပြီးသွားတဲ့ခါမှာเนาะသူ့ရဲ့ဒီရုပ်ရှင်ထဲမှာထည့်သုံးဖို့ပေါ့เนาะသူကကန်လန်းခဲ့တယ်ထင်ပါတယ်ပေါ့เนาะဖြတ်ဆတ်ဆိုတဲ့ရုပ်ရှင်ကတော့မထွက်သေးဘူးပေါ့เนาะ20ရက်နေလားမသိဘူးသူထွက်မှာ29လား20လားမသိဘူးပေါ့เนาะအဲ့တော့အာဒီရုပ်ရှင်ဗီဒီယိုမှာဆိုလဲတကယ်တယောက်ဆောင်ကြီးကြီးပေါ့เนาะမြင်းမြတ်တို့ဘာလို့ပါတယ်ပေါ့เนาะ Next level မှာသူ့ရတာတော့အာသူ surprise လို့ဒီနေ့ကောင်းပြီလားအမေရောရဲမောဆေရောတန်တူတဲ့ဘယ်လိုလဲ။အဲ့ချက်ချင်းတော့ဒီကနေပေါ့အခန်းခန်းလာလောက်ထားလိုက်ကြားလာ ready ပဲ။အစင်းနဲ့မှာရှင်ပေးတယ်ဘလို့ရောလာတော့မောင်ကလေးဒါအနေနဲ့ तू လက်ခံတယ်ဆိုရင် तू အလကားတော့ပေးမယ်ပေါ့ဘာကိုအစင်းအလကားပေးယူရတဲ့အဆင်မဟုတ်ဘူးလေအဲ့ဒါမျိုးလေးရဒါမဲ့သူ့ကိုကျွန်တော်ပြောဒီစကားကမတုံတုံအောင်ဒီစကားအလကားပေးတယ်ဆိုတဲ့စကားကိုခံစားရလို့တပေါင်းသားဖြစ်သွားမှာလို့အဲ့မတုံတုံအောင်ပါအော်ခဏလေးနော်ဒီမှာအမြင်မှမှဆိုလို့ပေါ့နော်တစ်ချက်ပြောချင်တာဒါရိုက်တာအဝင်းပြောနေတဲ့ဒီသူခုစကားပြောတဲ့ဟာလေးပေါ့နော်အဆင်မပြေဖြစ်တယ်ဆိုတာကြာခဲ့ပြီပေါ့နော်ကြာခဲ့ပြီအဲဒီတချင်ကိုစောက်အဝဲတဲ့အချိန်မှာပေါ့နော် anonymous နဲ့စကားပြောအဆင်မပြေတဲ့အချိန်လေးပေါ့နော်ကျွန်တော်ကစကားပြောတဲ့ဟာလေးတွေတိတ်အဆင်မပြေခဲ့ပေါ့နော်ပထမအချိန်တော့ပေါ့နော်အဲ့တုန်းကသူနဲ့တွေ့ခဲ့တာထင်ပါတယ်အဲ့ဒီအချိန်ကဟာကိုပြပြတာပေါ့နော်အခုမဟုတ်ဘူးနော်ဒါကြောင့်အခုထင်ပါဆိုလို့အခုက anonymous ကအရန်လိမ်မှသွားပြီပါနဲ့သွားပြီပေါ့နော်ဟုတ်လားဦးကျွန်တော်ဒါမျိုးမသိလို့ပါအဲ့ဒါမျိုးတွေဟိုကျွန်တော်ကနားလည်အောင်ပြောပြနော်နမကအဲ့ဒီလိုမျိုးပေါ့ကျွန်တော်တို့ဒီသူစပြီးတော့ဒီ TikTok မှာစပြီးတော့ viewer လည်းတိတ်မရှိသေးချိန်မှာအဲ့မှာကျွန်တော်လည်းနားထောင်ပြီးတော့ပေါ့နော်နားထောင်ပြီးတော့ဇက်ကလေးတချင်းလေးကကြိုက်တာပေါ့ကျွန်တော်တို့ကဒီလိုကဟိုရင်တချင်းတစ်ခုကိုကြည့်လိုက်တာနဲ့ကျွန်တော် actor တွေဆိုလည်းကျွန်တော်တို့ director ကျွန်တော်တို့ရေရှည်ခံနိုင်မှာဆိုတော့ကျွန်တော်သိတယ်ပေါ့ကျွန်တော်တော်များများမှာကျွန်တော်တို့ lucky seven အနေနဲ့ဆိုလို့ချင်းဆိုင်ခိုင်းလာရဲ့တချင်းဆိုလို့ချင်းအဲကျွန်တော်တို့ပဲစပြီးတော့ဝယ်တာပါတော်တော်များများမှာပောက်တဲ့တချင်းနောက်ပြီးတော့ဘိုးအောင်နေတချင်းတို့က
အဲ့လိုမျိုးတွေပဲကျွန်တော်ကတစ်ချိန်နားထောင်လိုက်တဲ့ဒီတစ်ချိန်ကပြိတ္တဆွဲမယ်လို့ထင်တဲ့တစ်ချိန်ကိုကျွန်တော်တို့အဲ့ဒါမှကြည့်လိုက်တာနဲ့ကျွန်တော်တို့ကပြီးတဲ့အတွက်သူ့ကိုကျွန်တော်တို့ကကမ်းလှမ်းတာပေါ့နော်ဒါကမ်းလှမ်းတဲ့အချိန်မှာသူကနေပြီးတော့ဟောချက်ချင်းပဲဒရိုက်တာရဲ့လည်းတော်တော်လေးကိုဟိုစားအထွေချုံရင်းရတယ်နော်သူတို့ဒီလိုပေါက်မယ်ဆိုတဲ့ချင်းကိုသူတို့သိကြတယ်ပေါ့နော်တော်တော်လေးခံမှန်းလို့ရတယ်ပေါ့နော်ဒီအကြောင်းကိုသူပြောပြနေတာဟောဟိုတကယ်တော့မှနောက်နေတာလားသူမေးလိုက်တယ်အမေကဘာကြောင့်နောက်အောင်ကျွန်တော်ကိုယ်တိုင်ဆက်တာပါခလေးတွေဆက်လို့စေအမျိုးထင်နေမှာကျွန်တော်ကိုယ်တိုင်ဆက်အားတဲ့ကျွန်တော်လာမနောက်နဲ့ပါဆိုပြီးတော့ပြောဟုတ်မင်းကမနောက်ဘူးအဲ့လိုမျိုးလေးငါဇကားမှာတုံးချင်လို့ဆိုအဲ့ဒါနဲ့ तू ကလာပြီးတော့ကျွန်တော်စီအဆင်ပြေတယ်ဆိုပြီးလာရောက်ပြတ်သွားတယ်အသူကအဲ့လိုမျိုးပါကျွန်တော်မေးတာတော့အိုက်တာဘယ်လိုပဲတော်မေးအိုက်တာ तू ဒီအိုက်တာအနေနဲ့ तू လက်ခံတယ်ဆိုရင် तू အလကားတော်ပြင်မယ်ပေါ့မဟုတ်ဘူးငါအစိုးရတဲ့အလကားငါယူတတ်တဲ့လူမျိုးမဟုတ်ဘူးဒီဖီလင်းကိုကျွန်တော်ကိုယ်တိုင်သူကစကားပြောလေးတော့အဲ့လိုမျိုးဖြစ်သွားပါကိုကိုယ်တိုင်ကလည်းကျွန်တော်နေဒီမှာလည်းကျွန်တော်တို့ကျွန်တော်တို့ကိုယ်တိုင်ကပရိုဂျူဆာလုပ်တဲ့အတွက်မှာနေသမားတွေကတချို့ကြသွားတဲ့မင်းသားတွေဆိုလို့ရှိရင်နေသမားတွေဆိုလို့ရှိရင်ကျွန်တော်အလကားပတ်စံပေးခဲ့လိုက်မှန်ပြဒီစကားမျိုးမယူဆိုပြီးတော့ခံစားမှုရှိတယ်ပေါ့ဒါအဲ့ဒီကသူဒါမျိုးပြောတဲ့အချိန်မှာထောင်းဝဲလို့ဖြစ်သွားဟောဒါနဲ့သူစကားမပြောတတ်တာပါဆိုကျွန်တော်အဲ့ဒါနှစ်ရက်လောက်ကျွန်တော်မဆက်ဘူးစကားမပြောတတ်ပါစရဲခေါ်ပြီးပြောတော့လည်းဘာမှမသိလို့ပဲတဲ့မလားဟာမင်းဒါမျိုးမပြောအောင်တချို့ဇကားတွေဒါမျိုးမပြောအောင်လို့မင်းပြောလိုက်ရဲ့ဇကားပုတ်တက်ပါမယ်ခံစားရတူတူဟာဒါလုံးဝမသိတာပါအာဥရဲ့ဒါဒီလိုရည်ရွယ်ချက်နဲ့ပြောတာမဟုတ်ပါဘူးအဲ့ဒါမျိုးပေါ့အဲသူ့ကိုတွေ့လိုက်တော့လည်းဘာမှမဟုတ်ဘူးဒါပေမဲ့သူပြောလိုက်တဲ့ဇကားကတော့ကျွန်တော်ခံစားမှုတစ်ခုတော့တစ်ဖက်လူကခံစားတာကျွန်တော်ဆိုရင်လည်းခံစားရပါတယ်ဒီအဲဒီအခုသူပြောနေတာပါနော် Anonymous မှာသူတချင်းဝယ်ဖို့ပြောတော့ Anonymous ကတရုတ်ဆောင်ဘသူလဲပေါ့နော်မြင်းမြတ်တို့ကတော့တရုတ်ဆောင်မလို့သူကြတော့အလကားပေးမယ်ပေါ့နော်သူကတော့စိတ်ရင်းနဲ့ပြောလိုက်တာပေါ့နော်ဒါပေမဲ့သူတို့ဒီအလုပ်လုပ်တဲ့လူတွေနေနေကြတော့သူတို့စော်ကားသလိုဖြစ်တယ်လို့ခံစားရလာတာမသိပါနော်ဒါပေမဲ့ဒါတွေကဟိုတုန်းကပေါ့နော် Anonymous မအောင်မြင်သူတချင်းတွေမပေါက်ခင်ကလေးကသူကဒီထားလိုက်ပါဆိုတချင်းကိုပေါက်မယ်ထင်ပြီးတော့ဝယ်ခဲ့တာပေါ့နော်အဲ့တော့ဒါအရင်တုန်းကဟာပေါ့နော်အခုဖြစ်တာမဟုတ်ဘူးအခုဆိုရင်တော့ Anonymous လည်း3000နဲ့ရောက်မှာမဟုတ်ဘူးနော်ဒီတချင်းအလကားပေးလိုက်မယ်ဆိုတော့ကောကိုစရအလကားပေးယူရတဲ့အဆက်မဟုတ်ဘူးလေအဲ့ဒါမျိုးလေးရဒါမဲ့သူ့ကိုကျွန်တော်ပြတာဒီစကားကမတုံတုံအောင်ဒီစကားအလကားပေးတယ်ဆိုတဲ့စကားကကို့ခံစားရလို့တထောင်သားဖြစ်သွားမှာလို့အဲ့ဒါမတုံတုံအောင်ပါဟုတ်လားဦးကျွန်တော်ဒါမျိုးမသိလို့ပါအဲ့ဒါမျိုးလေးကကျွန်တော်ကနားလည်အောင်ပြောပြတာပေါ့ဒါပေမဲ့အဲ့ဒီတော့ဟုတ်ကဲ့ဟုတ်ကဲ့ပဲနောက်ပိုင်းအင်တာဗျူးတွေကျွန်တော်မသိတော့နားထောင်ရတာတော့ဒီတစ်ပြေးပြေးအခုတော့တော်တော်ကောင်းသွားပါတယ်ဒါဆောင်ကဂျားထဲမှာတော့အရန်ကောင်းပြီဆိုတာပြင်မှုတွေတော့ကျွန်တော်မြင်ပါတယ်အခုတော့တော်တော်ကြီးကိုအစင်ပြေသွားတယ်လို့ထင်ပါတယ်အဲကျွန်တော်ကပထမတော့ဒီဇကားကျွန်တော်ရိုက်ထားတဲ့ဇကားဖြစ်တဲ့တော့ကျွန်တော်ကတချင်းနားတောင်လိုက်တာနဲ့ဒီဇလန်ကကျွန်တော်ဇလန်မှာကြိုက်တယ်ဆိုတော့ကျွန်တော်သိသွားတယ်သိသွားတဲ့တဲ့ကျွန်တော်ကသူနောက်ပေါက်လာမလားမပေါက်လာမှာကျွန်တော်လုံးဝစိတ်မဝင်စားဘူးလေအဲဒီဇလန်တချင်းလေးကိုကြိုက်တယ်ဆိုပြီးတော့အဲ့မှာဘယ်သူမှမသိခင်သုံးနှင်းဆိုတာ तू ခုချိန်ဆို तू ကနောက်တယ်လို့ဖြစ်နေမှာပေါ့နော်အခုချိန်ဆိုပဲရောက်မှာလေဟုတ်ပါပဲရောက်မှာလေတိတ်30ဆိုတော့နည်းသေးတယ်ဗျာအဲစရင်းစကားသိပြတာမရောပါသူ့ဘက်ကသူပဲဈေးပြတာပါကျွန်တော်လည်းဘာမှမဖြစ်ပါဘူးအဲသူ့ဘက်ကသူအဲ့ထဲမှာရေးပြီးတော့ဒါပေမဲ့သူလည်းကျွန်တော်ယုံကြည်ခြင်းပေးသွားတယ်ကျွန်တော်လည်းမိမြကားလေးထဲမှာထည့်ပေးလိုက်တာပေါ့နော်သူလည်းယုံကြည်ပြီးသူနဲ့တည်းဂျားထဲမှာတော့ဒီဇလန်လေးပါတယ်ဘာညာပြောသူကပျော်နေဟာဦးကျေသူပဲတော့ဘာညာဆိုပြီးတော့ဂျားထဲမှာတော့အဆက်တွေရလိုက်ပြီပါဟုတ်ပါဘူးရအောင်လုပ်ဝင်လိုက်တာလေဟုတ်ပါဘူးသုံးနေနေပါအဲသူတောင်းဆိုတာပဲပေါ့သူတောင်းတုံးနေတဲ့အကိုကြိုက်တော့ပေးပါဆိုတော့ရမဟုတ်မင်းတက်မှမင်းပတ်မင်းတက်မှငါပတ်အကိုတို့အဲ့ဒါငါတို့ကလည်းရုပ်ရှင်ဟာတင်ပြမပြင်ပြဆိုတာမှတုံးနေတဲ့သူကအဲ့ဒါလည်းတုံးနေတဲ့ကျွန်တော်တုံးနေမဲ့ရဆိုပြီးတော့အဆင်ပြေတယ်ဆိုပြီးတော့ကျွန်တော်တို့ကလည်းရှင်းပြပထမတော့ကျွန်တော်ကဒီတိုင်းဝယ်လိုက်တာပေါ့တုံးဖို့ကျွန်တော်တို့ကအစီအစဉ်မရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်အစီအစဉ်မရှိပေမဲ့ဒီတိုင်းမှာသူ့ကို motivation ပေးခြင်းနဲ့ကျွန်တော်ဝယ်လိုက်တာပေါ့ဒါပေမဲ့သူ့ကိုလည်းကျွန်တော်ပြန်လဲတုံးခြင်းနဲ့ဆိုတော့ဒီကမ်းမှာကျွန်တော်နည်းနည်းလေးထည့်ပေးတယ်ဆိုတော့သူလည်းအစီအပြေဘာရောပြိတက်လည်းဒီတချင်းလေးကိုတိအောင်ဆိုပြီးတော့ကျွန်တော်ထည့်ပေးလိုက်တာကျွန်တော်မူလတွင်းထားတဲ့နာမည်ကြီးအစိုးရရဲ့တွင်းထားတဲ့ဥစ္စာတွေတော့မှကျွန်တော်ဖြတ်ပြီးအဲ့ဒီနေရာလေးကျွန်တော်ထည့်ပေးလိုက်တာအဲ့တော့ကျွန်တော်ကသူ့ပဲသိပါပါဘာအဲ့ဒီတော့အားရတော့သူ့တော့ဘယ်သူမှဝင်ပေါ့အဲ့ဒီနှုံးနေတော့ဝင်မဖြစ်သေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ရွေချက်ရှိပါတယ်ဒါပေမဲ့သူလည်းကျွန်တော်တို့အစိုးရဝင်ဖြစ်သွားလို့ဆိုရင်ကျွန်တော်သူ့ကိုလည်းမူဝိုးထပ်ပေးပါမယ်ပေါ့နော်ကျွန်တော်ဒါမျိုးတော့ကိုယ်ရင်းပေါ့ကျွန်တော်အစီအစဉ်ရှိပါဒါပေမဲ့ကျွန်တော်တို့အဆက်တွေမရဘူးဖြစ်နေတယ်။တို့ကကြည့်လိုက်တာသူ့တချင်းအေးတယ်ပေါ့မအောင်မြင်သေးပေမဲ့ကျွန်တော်တို့ကတော့ခံစားလိုက်တာနဲ့သိတာပေါ့နော်။ခံစားလိုက်ရသေးတယ်ဆိုတော့ဒီတချင်းလေးကပေါက်မယ်ဆိုတော့ကျွန်တော်စော်ကြီးကကျွန်တော်ဂျုံပန်းလိုက်တာပေါ့နော်။ဂျုံပန်းပြီးတော့ကျွန်တော်ဝယ်လိုက်တာပေါ့နော်။ဒါပေမဲ့ကျွန်တော်တို့မှာဒီတိုင်းပဲကျွန်တော်တို့ကဘောလုံးအသင်းနေတယ်ပဲပေါ့နော်။ကြိုကြိုပြီးတော့ကျွန်တော်တို့ကသူမဖြစ်ခင်တည်းကကျွန်တော်ကြိုပြီးတော့လောက်ရတာပေါ့။အဲ့ဒါတွေဆိုတော့ကျွန်တော်တို့ဒီဘလောက်အထိဖြစ်လာမယ်ဆိုဂျုံပန်းပြီးလောက်ရ
ဖြစ်လာမှကျွန်တော်တို့ကတိုးလို့မရတော့ဘူး။အဲ့ဒီလည်းဒီချင်းလေးကကျွန်တော်ဒါထရိုက်တာလေးရွှေ့ပါရှင်။ထပ်ကြရဆဲကကျွန်တော်တို့ကပေါ့မယ်ဆိုတာသိတယ်ပေါ့။ဒါပေမဲ့အဲ့ဒီအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီချင်းလေးကိုဝယ်ဖြစ်သွားတာ။အဲ့ကျွန်တော်တို့ကတော့တိတ်မခံစားပါဘူး။မခံစားဘူးဆိုတော့ကျွန်တော်တို့မှာအိုက်တာကြီးကြီးကျွန်တော်တို့ကဒီတဲ့ကြီးရဲ့အိုက်တာကြီးရဲ့ဒီတဲ့ပေါ်နေအများကြီးစုံခဲ့တာဒါတွေကကျွန်တော်တို့အတွက် exciting thing မဖြစ်ပါဘူး။ဒါပေမဲ့ဒီခံစားသူတို့ရဲ့မူလရဲ့ဒီအဆိုတော်အနေနဲ့တော့သူရဲ့အောင်မြင်မှုအတွက်ခံစားရမှာပေါ့နော်။ကျွန်တော်တို့ကတော့တိတ်ပြီးဒါတွေရောတိတ်ခံစားမှုတိတ်မရှိပါဘူး။အဲ့လိုမျိုးပေါ့ကျွန်တော်တို့ကစော်ကြီးတွေကကျွန်တော်ပြောတဲ့စကားလေးကနည်းနည်းလေးရှိတာပေါ့။ဒါပေမဲ့အောက်မှာ comment တွေမှာတော့ကျွန်တော်ဖတ်ရတော့သူကကလေးမှမဟုတ်တာဒါတော့သူနားလဲပါရဲ့။အဲ့လိုမျိုးပြန်စဉ်းစားရတော့ဟုတ်ပြန်အောင်။ဒါပေမဲ့အဲ့ဒီနှစ်ခုကြားထဲမှာကျွန်တော်တို့ကထိမ့်မေးရတာပေါ့နော်။ကလေးတော့မဟုတ်ဘူးသူကစက္ကွန်18ကြော်နေပြီဆိုတော့သူစကားပြောတာတော့မမားသင့်ဘူးပေါ့ဒီတဲ့ငယ်တဲ့လူတော်ကမမားဘူးဆိုတော့တဘောတရားရှိတာဒါပေမဲ့တချို့စကားအတုံးတုံးကြတော့လေသူဖြတ်တန်းလာတဲ့ပတ်ဝန်းကျင်တွေပဲစိုင်တာပေါ့ဖြတ်တန်းလာတဲ့ပတ်ဝန်းကျင်တုံးတုံးတဲ့စကားကမညီမျှတဲ့ပုံမှာပရိသတ်တွေကနည်းနည်းလေးသူ့အမြင်ဆောင်းတာပေါ့အခုတော်တော်များများတော့အဆင်ပြေပါတယ်အခုတော်တော်များဂျားထဲမှာတော့ကျွန်တော်လည်းနားထောင်ရတော့အဆင်မပြေပါဘူးဒါပေမဲ့အခုတော့အဆင်ပြေပါတယ်ပြောလေလူတယောက်ကိုကြာဆုံးခြင်းတက်ကျွန်တော်တို့အောင်မြင်ခြင်းကိုပဲကျွန်တော်ကလိုလားပါတယ်ဟာအဓိကပါပဲเนาะအောင်မြင်စီချင်းရဲ့ရွေးချက်နဲ့သုံးပေးအတွက်လည်းကျေးဇူးတင်ပါတယ်တရိုက်တာကြီးကိုကြောက်လည်းဖီအားပေးပြီးတော့မကြဆုံးချင်တဲ့တော့ဒီဖီအားတန်ကလွတ်သွားတယ်သူအောင်မြင်သွားလို့ရှိရင်လည်းဘာပဲကျွန်တော်တို့လည်းသူ့ကိုစိုက်ထုတ်ပေးရတာမဟုတ်ဘူးလေပရိသတ်ကမေတ္တာပေးလိုက်တာနဲ့သူကပြန်အောင်မြင်ပါတယ်ပရိသတ်မေတ္တာမချင်တော့ဘယ်သူမှမအောင်မြင်ဘူးပေါ့နော်ပရိသတ်မေတ္တာဖြစ်အောင်တော့ကျွန်တော်စကားအပြောဆိုအနေတိုင်းကဆင်ញင်ရတာပေါ့ဟုတ်တရိုက်ရိုက်ပြစကားအရင်ပါတယ်เนาะပရိသတ်ရဲ့မေတ္တာတော့အများလုံးလို့ဗျာအခုဆိုရင်တနင်္ဂနွေလုံးမှာမီလီယံနဲ့ချီမီလီယံနဲ့ချီပါနော်အားပေးကြလူတွေတပုံကြီးပေါ့နော်အဲ့တော့မနောကတော့အခုချိန်မှာဆိုတော့ရန်နဲ့လေးပုံမှာပြန်တန်းနေပြီပေါ့နော်ရန်နဲ့အောင်မြင်နေပြီတက်ထပ်ပြီးတော့လဲပေါ့နော်ကျွန်တော်တို့ဒီပြီးခဲ့တဲ့ရက်မှာလဲဒီတပင်းနိုင်မင်းဆိုတချင်းထွက်လာဖို့နော်အားပေးနေကြတဲ့ဒီပြိတ္တတွေလဲတအုံယူတအုံတမကြီးပေါ့နော်မထွက်လာတဲ့ခါကျတော့လဲစိတ်ဆိုးမလားဆိုတော့ comment ဖတ်ကြည့်တဲ့ခါမှာအားလုံးကနားလေပြီးကြပါနော်ဒါပိုကောင်းအောင်လုပ်တာပါညာပါနော်ပိုကောင်းအောင်လုပ်တာဖြစ်တဲ့အတွက်နောက်ကျလည်းကိစ္စမရှိဘူးစောင့်နေမယ်ပါနော်ကွန်မန့်တွေဖတ်တဲ့အခါမှာဝမ်းသာတယ်ပါနော်အဲ့လောက်ထိကိုနားလေပြီးကြတယ်ပါနော်ဟုတ်ပြီကျွန်တော်ဒီနေ့မှာတော့ဒါတော့ anonymous ရဲ့ဒီသူ့ရဲ့ထားလိုက်ပါတခြင်းကို3သိန်းနဲ့ရောင်းလိုက်တဲ့ဟာပါနော်ဒါပေမဲ့အခုဒီ interview နားထောင်တဲ့အခါမှာပါနော် anonymous ကိုလည်းဈေးဖက်ထားတယ်ဆိုတော့လည်းမတက်နိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒီအရက်ပေါက်တဲ့တချို့3သိန်းနဲ့ဆိုတော့ရန်နဲ့မျောတယ်ပေါ့နော်3သိန်း30လောက်တော့ဖြစ်ရင်တော့မစိုးဘူးပေါ့နော်ဂျားတွေကနေပေါ့နော်โอเคဒါတော့သတင်းအနေနဲ့တင်ပြတာဖြစ်ပါတယ်နော်ဟုတ်ပြီအနောအနောကတော့မနေ့ပြန်ကြရင်လည်းဒီလိုက်လွင့်ပြီးတော့ပရိသတ်နဲ့စုံမယ်လို့ပြောတယ်ပေါ့နော်ဒီ16ရက်နေ့ညနေ8နာရီည8နာရီလို့ပြောတယ်နော်အဲ့တော့ည8နာရီမှာသူ့ရဲ့ channel သူ့ရဲ့ဒီ Facebook page မှာသွားပြီးမှ live ကိုသွားပြီးအားပေးကြမမေ့ကြနိုင်အောင်နော် live ပြီးသွားရင်နော်ဒီ channel မှာသူ့ရဲ့တချင်းတွေကိုကျွန်တော်ကတစ်ပိုင်းပြီးတစ်ပိုင်းပြန်ပြီးတင်ပြပါမယ်ပေါ့နော် okay ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့မယ်နော် bye